ဘုံမူကြီးစွန့်ရနိုင်ခင်ဗျာကွန်ကရစ်တိုက်ပွဲကိုဘလို့ရည်မှန်းချက်နဲ့ဆင်နွှဲခဲ့တာလဲရှင်းပြပေးပါခင်ဗျာကွန်ကရစ်တိုက်ပွဲကတော့ကျွန်တော်တို့ဆောင်ရွက်ရတဲ့အနေအထားကမြူတော်လိုင်းဖြစ်ပြီးတဲ့နောက်ပိုင်းမှာကွန်ကရစ်တောင်ပိုင်းကျွန်တော်ဒီကထဲကိုရှုကောင်စီတပ်တွေကနေပြီးတော့ဝင်ရောက်တပ်ဆွဲထားတာလက်ပေါင်းတော်ကြာခဲ့ပြီဖြစ်တယ်အဲ့လိုလာပေါ်တော့ကြာတက်ဆွဲတဲ့ပုံမှာကျွန်တော်တို့ဒေသခံပြည်သူလူထုတွေကသူတို့ရဲ့နေအိမ်တွေကိုဆွန့်ခွာပြီးတော့မှတခြားကျေးရွာတွေမှာလိုက်ပြောနေထိုင်ရတာရှိတယ်။အဲဒီတော့အဲ့ဒီပုံမှာကျွန်တော်တို့အမှ6ဒူပလက်ရခရိုင်ငါနေပြီးတော့ထုတ်ပြန်ရကြင်ကြံတဲ့တောင်ကျွန်တော်တို့ထုတ်ခဲ့ပါတယ်။ဒီတောင်ပိုင်းတဲမှာဝင်ရောက်ပြီးတော့တက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုပြန်လည်ရုပ်သိမ်းပေးဖို့ကျွန်တော်တို့တောင်းဆိုခဲ့ပါတယ်။အဲဒီလိုတောင်းဆိုခဲ့မှုကိုသူတို့လိုက်နာဆောင်ရွက်ခြင်းမရှိတဲ့အပြင်ကိုတပ်ကိုပို့ချက်တာကိုအခုချိန်ကျော်ပြီးဒီကော်ပိုရိတ်ကိုကျွန်တော်တို့တပ်ပွဲမှာရှင်ခင်ကာလအထိကသူတို့ကဒီမှာဟိုတက်ဆွဲထားတာပေါ့နော်တက်ဆွဲထားတော့ဒီကော်ပိုရိတ်ကတော့ကျွန်တော်တို့ပြောရမယ်ဆိုရင်တော့ဒီဟိုကျွန်တော်တို့ဒီစနစ်တကျနဲ့ဟိုဟိုအစီအစဉ်ရေးဆွဲပြီးတော့မှမြို့တိန်တက်ပွဲပုံစံမျိုးဆောင်ရွက်ခဲ့တာတော့မဟုတ်ပါဘူးအဲပထမကျွန်တော်တို့ဒီ1989ပတ်ဝန်းကျင်မှာကျွန်တော်တို့ဒီအာရှလန်မာဂျီမာရှိနေတဲ့ဒီဟိုရင်သွားလာမှုတွေကျွန်တော်တို့ခေတ္တနှစ်ရက်ပေါ့နော်1989ကျွန်တော်တို့ပိတ်ထားပါတယ်အာခဏပိတ်ထားပြီးတော့ကျွန်တော်19မှာကျွန်တော်တို့ပြန်လည်သွားလာခွင့်ပြုဖို့အတွက်ကျွန်တော်တို့ခွင့်ပြုပေးခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ခွင့်ပြုပေမဲ့စစ်ကောင်စီကပြန်လည်ပိတ်ဆို့ပြီးတော့မှကျွန်တော်တို့ဟိုဒီလမ်းကြောင်းပိတ်ဆို့ထားတဲ့အခွဲတွေကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တိုက်ခိုက်တဲ့ပုံမှာလူလူတွေကသွားလာမယ်ရတော့ကျွန်တော်တို့ကနေပြီးတော့မှဒါဟိုစစ်မျက်နှာတစ်ဖက်ကိုစစ်မျက်နှာဖိနေတဲ့အချိန်မှာဟိုနောက်စစ်မျက်နှာတစ်ခုကိုပြန်ပြီးတော့ဝင်ပြီးတော့တိုက်ခိုက်တဲ့ပုံစံအရလည်းကျွန်တော်တို့ဒီတစ်ခါကိုဖိတဲ့ပုံမှာတစ်ခါကိုကျွန်တော်တို့ကပြန်ပြီးတော့အပြန်ယော့သွားအောင်ကျွန်တော်တို့ဆောင်ရွက်တဲ့သဘောမျိုးနဲ့ကျွန်တော်တို့ဝင်ရောက်တိုက်ခိုက်တာဖြစ်ပါတယ်ကွန်ကရစ်တိုက်ပွဲရဲ့နောက်ဆုံးအခြေအနေကဘယ်လိုရှိပါသလဲအာအဲ့ဒီလိုကျွန်တော်တို့ဝင်ရောက်တိုက်ခိုက်လိုက်တာကျွန်တော်တို့ယူမှန်းချက်ဖြစ်တဲ့ကွန်ကရစ်တောင်ပိုင်းမှာသူတို့လာရောက်တပ်ဆွဲထားတဲ့တပ်တွေအလုံးကကော့လွဲတံကူနဲ့တမိုင်ကုန်းဘက်မှာတပ်ဖြန့်ပြီးတော့ကွန်ကရစ်တောင်ပိုင်းမှာတပ်ဆွဲထားတဲ့တပ်တွေအလုံးကမြို့ရဲ့လုံခြုံရေးကိုစိုးရိမ်ပြီးတော့ပြန်လဲမြို့တွေကိုပြန်လဲဆုတ်ခွာသွားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ဘူရာဂျီမန်ချက်ကိုရောက်ရှိတဲ့အနေအထားမျိုးဖြစ်တဲ့ပုံမှာကျွန်တော်တို့တက်တရားလို့မနှိမ့်ကြရကျွန်တော်တို့ပြန်ပြီးတော့မြို့တွေကနေပြန်ဆုတ်ခွာပြီးတော့မှဟိုတို့လုံလုံဆိတ်ချတဲ့နေရာတွေကိုပြန်လဲရောက်ရှိသွားပြီးဖြစ်ပါတယ်ဒီတိုက်ပွဲမှာနှစ်ဖက်ထိခိုက်ကြဆုံးမှုကဘယ်လိုရှိပါသလဲအဲရန်သူဘက်ကထိခိုက်ကြဆုံးမှုအတိအကျကိုတော့ကျွန်တော်ရှင်းရင်းမရရှိဘူးဒါပေမဲ့ကျွန်တော်တို့ဒီပထမအဦးဆုံးကွန်ကရစ်ကိုကျွန်တော်တို့ဝင်ရောက်တဲ့အချိန်မှာနှစ်ဖက်ကျွန်တော်တို့ကွန်ကရစ်ရဲ့တောင်ဘက်ခြမ်းနဲ့မြောက်ဖက်ခြမ်းကနေကျွန်တော်တို့ဝင်ရောက်တိုက်ခိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမြောက်ဘက်ကျမ်းဝင်ရောက်တိုက်ခိုက်တာလည်းတပြိုင်တည်းခါမှာကျွန်တော်တို့စာဝတိုင်ကုန်းမှာရှိတဲ့ရန်သူရဲ့ဒီတာဝတိုင်လုံးလုံးရေးကိုကျွန်တော်တို့ချိန်မုံနိုင်ခဲ့ပြီးတော့အဲဒီမှာရန်သူရဲ့လက်နဲ့၃လက်ကျွန်တော်တင်စီရမိခဲ့တယ်အဲတမျိုးလုံးဖြစ်တဲ့ဟိုတပ်ဖွဲ့ဖြစ်တဲ့နေရာအလုံးရဲ့ရန်သူထိခိုက်မှုကိုတော့ကျွန်တော်တို့စုံစမ်းရေးပဲဖြစ်ပါတယ်အဲကျွန်တော်တို့ဘက်ကတော့ဦးဦးကြဆုံးပါတယ်၃ဦးမဆိုးရင်ရတိုင်ရရှိခဲ့ပါတယ်ဗျအရဲသားပြည်သူတို့ချို့တေကျေထိခိုက်မှုကဘယ်ဖွဲ့စီရဲ့ပြစ်ခတ်မှုကြောင့်လဲခင်ဗျအဲရပ်သားပြည်ဆုံးတာကတော့ရန်သူကနေပြီးတော့လက်နက်ကြီးနဲ့ရန်သားပြစ်ခတ်တဲ့ရန်သူလက်နက်ကြီးထိပြီးတော့ကြဆုံးတာဖြစ်ပါတယ် KNL တပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ကမဖြစ်နိုင်ဘူးလားခင်ဗျမဟုတ်ပါဘူးမဟုတ်ပါဘူးဘာဖြစ်လို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီကွန်ကရစ်ကိုဝင်ရောက်တိုက်ခိုက်နေမှာမြောက်ဘက်ကဝင်ရောက်လာတဲ့အခွဲဟာရပ်သားအနည်းဆုံးနေရာဖြစ်တဲ့ကျွန်တော်တို့ကကျွန်တော်ပြောတဲ့ဒီတာဝါတိုင်ကုန်းတာဝါတိုင်ကုန်းမှာကျွန်တော်ရပ်သားနေတာမရှိပါဘူးတာဝါတိုင်ကုန်းရဲ့အရှိတ်ဘက်ဟိုအရှိတ်ဘက်ကိုကြည့်လိုက်ဟိုဟိုဟိုအနောက်ဘက်ပေါ့ကျွန်တော်အရှိတ်နောက်တော့ပြောအောင်ပြောအနောက်ဘက်ကိုကြည့်မယ်ဆိုရင်ဒါဟိုရဲစခန်းနဲ့ဟိုဒီဌာနဆိုင်ရာလူကြီးတွေနေတဲ့အရာတွေပဲရှိပါတယ်မြောက်ဘက်ကိုပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့စုပေါင်းယုံကြည်ပဲရှိပါတယ်အခုဒီလက်နက်ကြီးကြီးခိုက်တဲ့နေရာကဟိုခင်းရင်းဘူးရွာဆိုတာကဒီရဲစခန်းကိုကျော်ပြီးတော့ဟိုအပြင်တော်တော်နှမ်းဝေးတဲ့နေရာကိုဟိုရောက်ပါတယ်ကျွန်တော်ရွေးချယ်ထားတဲ့စစ်မျက်နှာကလူလူအနည်းဆုံးနေရာဖြစ်ပါတယ်ဗျစစ်စင်ရဲ့တရင်တွေကို Facebook မှာတင်ပြပြောဆိုကြတာကြောင့်ထိခိုက်နေနာမှုရှိတယ်ဆိုတာဟုတ်ပါသလားခင်ဗျာဟုတ်ပါတယ်ဗျဟိုကျွန်တော်တို့အတော့လဲဟိုညွှန်ကြားချက်တွေထပ်ထပေးပြီးတော့မှကျွန်တော်တို့ဒီစစ်စင်ဆောင်ရွက်နေတဲ့အချိန်မှာဒီတပ်ပွဲသတင်းတွေကိုချိန်နဲ့တပြေးညီညီကိုလောပြီးတော့လဲပေါ်ပြကြရမလို့ဒီလိုဟိုတင်ပြဖို့ဟိုလူတို့မမှန်သတင်းမပေးဖို့လဲကျွန်တော်တို့ညွှန်ကြားချက်တွေရှိပါတယ်ဒါပေမဲ့အဖွဲ့တွေကလဲများတဲ့အခါကျတော့ဟိုတချို့ကလေးတွေကဟိုတို့ရဲ့ဒီဟိုစိတ်ခံစားမှုနဲ့ဒီ popular ဖြစ်လို့မှုလည်းပါတယ်တချို့သူကစိတ်ခံစားမှုလည်းပါပြီးတော့မှဟိုလူတို့ကိုအားပေးပြီးအားဖြစ်စီရင်လည်းဆန္ဒမျိုးတွေနဲ့လည်းလှုပ်ဆောင်နေတဲ့ပုံစံမျိုးပေါ်မှာတခါတလေမှာကျွန်တော်တို့ရဲ့ကုနာလိုပေါ့ဟိုမြေပြင်ဆောင်ရွက်မှုတွေမှာတော့ဒါဒီ Facebook တင်ပြမှုတွေကတိကျမှုရှိပါတယ်ကျွန်တော်တို့လည်းတတ်နိုင်ကုန်ဒါရှင်ကြားချက်တွေထုတ်ပြီးတော့တားဆီးနေတာရှိတယ်ဒါမှမကုနာလိုပေါ့ဟိုရဲဘော်တွေကလည်းများတော့ကုနာလိုတကယ်မဟုတ်တကယ်အဲ့လိုဖြစ်နေကြတယ်ဆိုတော့ကျွန်တော်တို့ခုချိန်ကြည့်တော့ဟိုရင်ဆိုင်နေရတယ်ဖြစ်ပါတယ်ဒါလည်းကျွန်တော်တို့
ကောက်လျှောက်တော့ကျွန်တော်တို့ကညှဉ်းချားနေပါတယ်ဗျ PDF တွေရဲ့လက်ရှိအခြေအချင်းကိုဘုံမကြီးဘယ်လိုမြင်ပါသလဲအာ PDF ကလေးတွေကတော့သူတို့မှာစိတ်ခံစားမှုပြင်းထန်တယ်တိုက်ရဲခိုက်ရဲတဲ့တတိတွေရှိတယ်ဒါပေမဲ့တစ်ဖက်မှာကတော့ကျွန်တော်တို့ပြောရမယ်ဆိုရင်လုံလောက်ခိုင်လုံလောက်တဲ့စီးရီးတွေ့ကြုံလေးတင်ငန်းနေစနေကြဘူးเนาะအချိန်ယူပြီးတော့ဒီဒါလိချင်းတင်ငန်းမရှိတဲ့ပုံမှာတော့ဟိုနည်းနည်းလေးတော့ထိရတာပေါ့ကျွန်တော်တို့ဝိုင်းပြီးတော့ထိပြအနေထားတော့ရှိပါတယ်ဒါပေမဲ့ဟိုပြောရမယ်ဆိုတချို့လည်းတော်တော်လေးဟိုအခုချိန်မှာအတွေ့အကြုံတွေတော်တော်လေးရှိလာပြီလို့ပြောလို့ရပါတယ်အများဆုံးအဖြစ်တော့ကျွန်တော်တို့ဒီတောင်ရက်နေတဲ့ခါမှာသူတို့ဟိုလုံနိုင်ကြတဲ့အနေထားတွေရှိပါတယ်အရင်ချင်းတွေတက်လာပြီလို့ကျွန်တော်တို့ဟိုတော့တက်လို့ရပါတယ်ဗျကရင်ပြည်နယ်အတွင်း KNL နဲ့တခြားတော်လှန်ရေးအဖွဲ့တွေရဲ့လက်ရှိပူးပေါင်းမှုကောဘယ်လိုရှိပါသလဲခင်ဗျကျွန်တော်တို့ကတော့ဒီပြည်မှာကတော့ဒီဘုံရံသူဖြစ်တဲ့စစ်ကောင်စီကိုကျွန်တော်တို့ကဟိုအဖြစ်ပြချေမုန်းမဲ့ဆိုတဲ့တန်ဋိဌာန်နဲ့ဆောင်ရွက်နေတဲ့အပေါ်မှာတော့ကျွန်တော်တို့ဒီရန်သူကိုတိုက်တဲ့အဖွဲ့တွေချင်းချင်းအောက်ချီမှာတော့ဟိုအားလုံးဆောင်ပူးပေါင်းဆောင်ရွက်မှုတွေကအားလုံးကောင်းပါတယ်ခင်ဗျစကားစားတက်တွေရဲ့တိုက်ခိုက်စွန့်ရည်ကိုဘယ်လိုမြင်ပါသလဲကျွန်တော်အတွေ့အကြုံအရဆိုကျွန်တော်တို့လည်းဒီတောက်လျှောက်ဖြတ်တန်းခဲ့ရပုံမှာအရင်ကကျွန်တော်တို့တိုက်ခဲ့ရတဲ့ဒီစစ်ကောင်စီတပ်တွေနဲ့လက်ရှိတပ်တွေကတော့စီနေကြည့်လို့ဟွာနေကြည့်လို့ပဲကျွန်တော်ပြောမယ်စိတ်ဓာတ်အဖြစ်လည်းမရှိတော့ဘူးသူတို့မှာတိုက်ရခိုက်ရရဆိုကျွန်တော်ကရှေ့ကိုတွားဖို့တဲ့ဟိုနောက်ကိုဆုတ်ဖို့နဲ့ပြေးဖို့လောက်ပဲစဉ်းစားနေတဲ့အနေအထားမျိုးကိုကျွန်တော်တို့မြင်တွေ့နေရတာဖြစ်တယ်ဒါလက်ရှိအခြေအနေပါကျွန်တော်တို့ဒီမှာဆိုလည်းခုတောက်လျှောက်ဒီမှာတောက်လျှောက်ဒီရှေ့တန်းကနေထွက်ပြေးလာတဲ့ရေဘော်တွေအများကြီးပဲကျွန်တော်တို့လက်ခံထိမ့်သိမ်းမှုတော်မှာကျွန်တော်တို့မှာအခက်အခဲနဲ့ရင်ဆိုင်ရတာရှိတယ်သူတို့တွေပြန်လည်းပြောပြကြည့်ရသူတို့တွေစိတ်ဓာတ်ပိုင်းဆိုင်ရာလုံးဝယူရင်းပြည့်စုံနေပြီဖြစ်တယ်ဆိုတော့ကျွန်တော်မြင်ရပါတယ်ဗျ။တော်လန်ရေးရဲ့လက်ရှိအနေအထားကိုဘုံမွန်ကြီးဘယ်လိုသုံးသပ်သလဲခင်ဗျ။လက်ရှိတော်လန်ရေးရဲ့အနေအထားကိုကျွန်တော်သုံးသပ်ရမယ်ဆိုရင်တော့ကျွန်တော်ဒီပွဲနိုင်ုံနိုင်မယ်လို့ကျွန်တော်ယုံကြည်တယ်။ဒါမဲ့တစ်ခုရှိတာကတော့ပါဝင်ပတ်သက်နေကြတဲ့အဖွဲ့အစည်းအားလုံးခေါင်းဆောင်တွေအားလုံးကဟိုသူကြီးနိုင်နိုင်ကောင်းကောင်းမွန်မွန်ပံ့ပိုးပြီးတော့မှညီညွတ်ဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့ဒီပွဲကကျွန်တော်မနိုင်ကြမရှိလို့ကျွန်တော်မြင်ပါတယ်ဗျ။ပြည်သူတွေကိုဘာများပြောလိုပါသေးလဲခင်ဗျာကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ပြည်သူတွေစိတ်ဓာတ်မကျပါနဲ့ကျွန်တော်တို့နိုင်မှာဖြစ်တယ်တကယ်လည်းယုံပြီးတော့လှုပ်ရှားပေးနေတဲ့ပြည်သူတွေလည်းအရန်ကျေစုတင်ပါတယ်အဲဒီကြားထဲမှာတချို့စစ်ကောင်စီကိုနိုင်မနိုင်ပါမလားဆိုရယ်စိုးရင်စိတ်နဲ့ရှုံးသွားခဲ့ရင်စစ်ကောင်စီကနိုင်သွားခဲ့ရင်ငါတို့အချိန်နေစိုးသွားမလားဆိုရယ်စိုးရင်မှုတွေနဲ့မပါပဲဟိုခြံစည်းကိုခွာထန်နေတဲ့အလုပ်တွေကိုမလုပ်တော့ဘဲနဲ့ပြက်ပြက်သားသားဝိုင်းဝန်းရပ်တည်ပေးဖို့ကျွန်တော်အနေနဲ့မြစ်တာရက်ခံကြတယ်အဲ့ဒီလိုရပ်တည်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ထင်ပါတယ်ကျွန်တော်ညွှန်မှန်းထားတဲ့အောင်ပွဲကဒီဖက်ပုံမြန်သွားမယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဒါကြောင့်ပြည်သူလူထုကိုမဝေဝါးပါနဲ့သူ့ရဲ့ဒီဟိုချိန်ချောင်းမှုတွေဖြစ်တဲ့လေရင်တွေလက်လက်ကြီးတွေကျွန်တော်တို့ဟိုလုံးဝကျွန်တော်တို့ကိုဘာမှဒီလောက်ထိဟိုထိရောက်စွာရှင်းမနိုင်ရင်မရှိဘူးဒါကြောင့်မလို့ကျွန်တော်တို့ဒီမှာနိုင်ကိုနိုင်မှာဖြစ်တယ်သူဒီရန်တရားတွေနဲ့ပဲလိုက်ချိန်ချောက်ပြီးတော့မှလူထုတွေကဒီလေရင်များနေကြောက်ရွံ့ပြီးတော့မှဟိုသူတို့ဟိုနိုင်မလားဆိုလို့ဆိုရင်မနိုင်ဘူးဆိုတာသိကြအောင်ကျွန်တော်ဒီကနေ message ပေးချင်ပါတယ်